ဆိုရတဲ့ချိန်ကြီးလိုအပ်လို့ပြန်ခေါ်ရင်တော့သူကလည်းသူတော့တပေါင်းတစည်းရဲ့ရှိဖို့တော့လိုတယ်အဲဘုံမှုဟိုကလေကျွန်တော်တကုတ်သိရင်တာလေအဲပထမဆုံးအဲဘုံမှုဆော့ဆော့ပြောတဲ့ကိစ္စလေးလေးပါလေဟိုအဲ့လိုသွေးတချို့ကြီးပေါ့နော်တချို့ကြီးသွေးကွဲရဆိုတာအဲအဲ့ဒီပုံမှာဒါနည်းနည်းပပတော့ဖြစ်တာတော့ရှိလိမ့်မယ်ဒါပေမဲ့အဲ့လိုအကောင်းမြင်တဲ့ဥစ္စာလေးကျွန်တော်တကုတ်ဖတ်ဖူးရပေါ့နော်အဲ့ဘာလဲဆိုတော့အရင်တော့ဟာတဲ့သူကကျွန်တော်မြန်မာနိုင်ငံကစစ်တပ်ကအဲထားတယ်ပေါ့နော်စစ်တပ်တခုပဲလက်တရားဝင်လက်နက်ကိုင်ဆိုပြီးစစ်တပ်ကထုတ်ပြန်တာစစ်တပ်တို့ရဲတို့ပေါ့နော်တခြားအရသားတွေပါလေဥမာလက်နက်ဆိုရင်ပါလေဓာတ်တော်မှနည်းနည်းဘလောက်ကြော်သွားတောက်လုံးမှကြော်ပြီဆိုတာနဲ့ဒါပြင်မှုပြစ်တန်ထိုက်တယ်ပေါ့နော်အဲ့ဒီမှာတယောက်ပြောထားလေတအားသဘောကျတယ်ဒါကျွန်တော်ဆရာတဦးပဲပေါ့နော်အညီလေးရဲအမေရိကန်နိုင်ငံသွားကြည့်လိုက်ကွာတဲ့အကုန်လုံးကစစ်ပညာတတ်ထားတယ်နောက်ပြီးအိမ်တိုင်းသွားကြည့်လိုက်မင်းမရှိဘူးဆိုတနက်ကအနည်းဆုံးတစ်လက်နှစ်လက်ရှိရဲ့တဲ့အဲ့အဆိုလို့ကျွန်တော်ပြောပေါ့နော်အဆိုပေါ့တနက်ရှိရဲ့လို့အချင်းချင်းပြစ်ခတ်တယ်ဘာဖြစ်မှာပေါ့ဆိုတော့ကျွန်တော်ပြောတော့တော့ဘာပြောလဲဆိုတော့ငါ့မြန်မာနိုင်ငံကိုကြည့်လိုက်ကွာတဲ့ပြည်သူတွေကလက်နက်မရှိဘူးလက်နဲ့မရှိတော့တော့လက်နဲ့မရှိရလူနဲ့လက်နဲ့ရှိရလူနဲ့ဆိုတော့အနိုင်ကျင့်လို့တဲ့စိတ်ရှိတယ်တဲ့အဲ့တော့လက်နဲ့ကင်ရင်ထားလိုက်ပေါ့ကွာတဲ့အမေရိကန်မှာဆိုလို့ရင်ဒါတော်တော်ဝဆိုဟိုဖြစ်သွားတယ်လေဒီဒေါ်နယ်ထရန့်ကြီးသူတို့ဆင်းသွားခြင်းမယုံရင်စံကတ်တွေလွတ်တော်တဲ့ဒီအနာရဖြစ်တယ်ပေါ့နော်အဲ့မှာဆိုလို့ရင်ကွာတဲ့ပြည်သူကိုစစ်တပ်ကအာဏာသိမ်းနိုင်တိမ့်လို့မရဘူးတဲ့အဲ့တဘောစီကတားတဘောကြတယ်ဘာလို့ဆိုပြည်သူကအကုန်စစ်ပညာတက်တယ်ပြီးရင်အိမ်တိုင်းမှာတနက်ကအနည်းဆုံး3လလက်ရှိရဲ့ဟုတ်တယ်မလားပြီးရင်သူ့နေရာသူဟိုကာဝယ်ပိုင်ခွင့်ရှိရဲ့အဲ့ဒီလိုပဲတဲ့ငါတို့ဒီလက်ရှိ Federal တက်မလို့ဖြစ်သွားလို့ရှိရင်လေဟိုပုတ်တိုင်းမှုလေးနည်းနည်းတော့ဖြစ်မယ်ဘုံမှုကဘုံမှုကထားလိုက်ပါဘုံမှုကချင်းကျွန်တော်ကရခိုင်ထားလိုက်ပါနော်ဟိုကျွန်တော်လည်းလက်နက်ကင်နေဘုံမှုလည်းလက်နက်ကင်နေအဲ့ဒါဆိုလို့ရှိရင်ဘုံမှုကလည်းကျွန်တော်လာမဆားရကျွန်တော်လည်းဘုံမှုလာမဆားရဘာလို့လဲနှစ်အောင်လုံးမှာလက်နက်ကင်နေဘုံမှုမှာလက်နက်ရှိကျွန်တော်မှာလက်နက်မြင်ကျွန်တော်အနိုင်ချင်းခံရမှာအဲ့လိုပုံစံမျိုးပဲတဲ့ဟိုပုတ်တိုင်းမှုနည်းနည်းတော့ရှိလိမ့်မယ်ဒါပေမဲ့ဟိုတစ်ခေါက်ကဟိုလိုင်းမှာတက်လိုက်ဗီဒီယိုဖိုင်လေးကြည့်အောင်ငါးနာရီမလာမင်းနဲ့ပဲအဲ့လိုမျိုးနည်းနည်းလေးတော့ရှိလိမ့်မယ်ဒါပေမဲ့ဘယ်တော့မှတနက်နဲ့မဖြစ်ရင်ကျွန်တော်အဲ့လေးတွေ့ရပါတော့နောက်ပြီးတော့နောက်တစ်ခုသိကျင်တာလေးတစ်ခုပေါ့နော်အဲကျွန်တော်အဲ့ရလိုချင်တဲ့အဖြစ်များဗာလဲဆိုတော့တို့ဗိုလ်ချုပ်တွေဗျာကျွန်တော်အခုဆိုလိုချင်တာအဆုံးသက်တိုက်ပွဲကြီးဆင်နွှဲတော့မှာပြည်သူတွေကအကုန်လုံးသိကျင်ကြအခုဒါအဆုံးသက်တိုက်ပွဲဆိုရင်ဗိုလ်ချုပ်တွေဘာကြီးဆက်လုံနိုင်လဲပေါ့နော်အခုဆိုဒါရန်နိုင်မင်းစစ်စင်ကြီးဆိုပြီးတော့ဟိုမရန်နိုင်မင်းမဖြစ်တဲ့မရောက်နိုင်ကသူဘုံနေကျဲနေရှိတာရောအဲ့ဆိုလို့ချင်ဘုံနေကျဲပြင်သူတို့ဘာကြီးဘလို့အစီအစဉ်တွေဆက်လုံနိုင်လဲဆိုတာအဲ့လိုဘုံမှုအတိတ်ကြုံနေနေပြပြပြပါလားဘလို့ဒီလုံးနိုင်နေဆိုတော့အဲဒါကျွန်တော်ကပေါ့နော်ကျွန်တော်2022အဲဒီဟိုမှာပေါ့2022 3လပိုင်25ရက်နေ့မှာအဲကျွန်တော်စီဒီအန်လုပ်ခဲ့အဲလုပ်ပြီးတော့ကျွန်တော်ဒီဘက်လူမျိုးနယ်မြေကိုအဲ့နေ့ညတဲ့ရောက်တာပါလူမျိုးနယ်မြေကတော့ကျွန်တော်ကော်ပရာတဲကိုအဲ့နေ့ရရောက်တာရောက်ပြီးတော့မှကျွန်တော်ဒီဘက်နိုင်ငံလို့ပြောမှာဒီဘက်ကိုကျွန်တော်ကူးတဲ့အချိန်ကလေးလပိုင်းတကြံပြီးငါးလပိုင်းရောက်ခါနီးပေါ့နော်လေးလပိုင်းနှောင်းမှာပေါ့နော်ကူးခဲ့ကူးပြီးတော့အဲ့ဒီကလေးကကျွန်တော်အဲ့စကားကိုပြောခဲ့တော့ဘာလို့ဆက်လုံနိုင်လဲဘာလို့ဆက်လုံနိုင်လဲဆိုတဲ့စကားကိုကျွန်တော်ပြောခဲ့အဲ့တော့မြန်မာနိုင်ငံမှာကိုရဲကြီးဘယ်နှခုရှိလဲဆက်သွယ်ရေးကိုရဲဘယ်နှခုရှိလဲMPD ရှိမယ်တယ်လီနော့ရှိမယ် Auditu မိုင်းတဲရှိမယ် Auditu ရှိမယ်ကိုရဲကြီး၄ခုရှိနော်တော်လိုင်းတက်ဖွဲ့တွေတယောက်နဲ့တယောက်ချိတ်ဆက်ဖို့အတွက်စကားပြောစဖို့အတွက်နော်၄မျိုးရှိအဲ့၄မျိုးရယ်ပြီးလို့ရှိရင်ကျွန်တော်ကပ္ပစာတွေရှိအဲ့ကပ္ပစာထဲမှာဝါစီဝါစီကဘာလုပ်လဲပတ်စံထုတ်ပစံတော့ပစံထုတ်တဲ့ဟာမှာပစံကလွယ်လွယ်လေးထုတ်လို့ရတယ်လို့တချို့ပြည်သူကတွေးကြတယ်။ဒါပေမဲ့ဆိုင်မလွယ်ဘူး။အထက်ရေစာလေးထည့်ရတယ်။ဟုတ်။အဲ့ဒီလိုဒီအလင်းထဲမှာထောင်ကြည့်လို့ရှိရင်ဘိုးချုပ်အဆန်းပုံပါတဲ့ပစံဆိုလို့ရှိရင်ဘိုးချုပ်ရုပ်လေးမြင်အောင်လို့ကျွန်တော်ရေစာလေးထောင်ကြည့်ရတယ်။အဲ့ဒါကသူကပစံကနောက်နှစ်မှထုတ်မယ်ဆိုလို့ရှိရင်ဒီနှစ်ကလေးကသူကဘာကျပိတ်သိမ်းတဲ့ချိန်မှာပစံဘလောက်ထုံးမယ်ပေါ့နော်ဘတ်ဂျက်ပိတ်တဲ့လကကျွန်တော်ပြင်တော့ဆို3လပိုင်းပေါ့နော်3လပိုင်းမတ်လ30ရက်နေ့မှာသူကဘတ်ဂျက်ပိတ်တယ်ဘတ်ဂျက်ပိတ်လို့ရှိရင်အဲ့ဘတ်ဂျက်ပိတ်တဲ့မပိတ်ခင်လမှာပဲသူကနောက်လမှာနောက်နှစ်မှာငွေကြေးဘလောက်ထုံးမလဲ
တန်းပေါင်းဘယ်လောက်ထုတ်မလဲအဲ့တောင်းနဲ့ဘယ်နည်းရထုတ်မလဲ2000ဟို5000နဲ့ဘယ်နည်းရထုတ်မလဲ1000နဲ့ဘယ်နည်းရထုတ်မလဲ200နဲ့ဘယ်နည်းရထုတ်မလဲ500နဲ့ဘယ်နည်းရထုတ်မလဲဆိုတဲ့ဟာကို तू ကတခါတည်းစီမံပြီးသားစီမံပြီးအဲ့ရေစာတွေကိုတခါတည်းနောက်နှစ်မထုတ်ခင်မှာအဲ့ရေစာတွေတခါတည်းဟိုကလုတ်ခဲ့အဲ့တော့အဲ့ဒီကမိုးတွေရှိတယ်မိုးလောင်းပြီးတော့မှအလွတ်လွတ်အဲ့တော့မင်းအောင်လိုင်းကဆောင်းပြောကွန်ရက်ကြီး၄ခုရှိရပြီးရင်လမ်းနဲ့လမ်းနေရှိတဲ့တံတားတွေရှိတယ်နော်တယောက်တယောက်ဆက်သွယ်လို့ရတဲ့တံတားရှိပြီးနေပြီးတော့မှလွတ်တော်အဆောက်အုံတွေရှိတယ်တကယ်ဟုတ်ကိုကဲအုပ်ချုပ်ရေးရုံးတွေရှိတယ်ဆက်သွယ်ရေးရန်ရာတွေရှိတယ်တကယ်အထင်ကြီးနေရာကြီးတွေအများကြီးရှိတယ်အဲ့ဒီနေရာတွေအကုန်လုံးကိုမိုင်းနေလိုက်ကြမိုင်းနေလိုက်ကြမယ်ပြီးသွားရင်သူလည်းခိုလုံဝင်းတောင်းထားတဲ့နိုင်ငံကိုအထွက်ไอ้หายกองโรมูเนี่ยคว่ําเกลันบลูลงมั้ยเอ็นยูจีอซูยะဆိုတော့ယုံကြီးอ่ะတစ်တာဆိုင်ဘုတ်လေးမှာမိသွေးကလေးနဲ့အန်ယူဂျီအစိုးရယုံဆိုပြီးတော့တမတာယုံဆိုပြီးတော့မှဟိုဟာဖြစ်ပြီးတော့မှနေရမဲ့အခြေအနေမျိုးရောက်သွားလိမ့်မယ်အဲ့တော့ဒီအခြေအနေကကာကွယ်ပါလို့ကျွန်တော်အဲ့2022လေးလပိုင်းနှောင်းပိုင်းကလေးကကျွန်တော်ပြီးတဲ့လူတွေကိုတချို့လူတွေကိုကျွန်တော်ပြောပြခဲ့တယ်ပေါ့နော်အဲ့တော့မင်းအောင်လိုင်းကဘယ်လောက်တိသောနာစစ်ဖို့ကြုတ်ရဘယ်လောက်ထိရုံမှမလဲဆိုတော့နောင်ရိုးပြောတဲ့စကားအဲ့လောက်ထိကိုသွားနိုင်တယ်အဲ့တော့အဲ့ဒီမိုတွေကအဲ့ဒီပတ်စံတွေကိုဒီရေစာတွင်းတဲ့မိုတွေအကုန်လုံးကကျွန်တော်တို့ဂူးလို့ဂူးမရကျန်တာတွေကဂူးလို့ဂူးရအစာအုပ်ဂူးပြန်ဆောက်ဂူးရတယ်ဟုတ်ကဲ့ဟောရမှာလမ်းအခုပြန်ဖောက်ဂူးရတလားဂူးပြန်ဆောက်ဂူးရပတ်စံထုတ်ဖို့အရန်ကက်ခဲ့ကျွန်တော်နိုင်ငံပိုင်ကိုပိုင်ငွေကြေးပြန်ထုတ်ဖို့အတွက်အင်မတန်ခက်ခဲသွားလိမ့်မယ်မင်းအောင်လည်းအစုံးဆုံးကြည့်ဒါသည်ဘာလဲဆိုတော့စစ်တပ်မှာ2မျိုးရှိတယ်စားကားစားမှာ2မျိုးရှိတယ်သူကရှုံးနေရဖျော်ဖျဲဆုတ်ခွာခြင်းရယ်အောင်မြင်သွားဆုတ်ခွာခြင်းအောင်မြင်သွားဆုတ်ခွာခြင်းမှာကျွန်တော်ခွာခြင်းစီမံခြင်းမှာကျွန်တော်တို့တွေခွာခြင်းစီမံခြင်းရေးပြီဆိုလို့ရှိရင်ကျွန်တော်ငငယ်ငယ်တင်တဲ့နေတက်ခဲ့တက်တဲ့ချိန်မှာခွာခြင်းစီမံခြင်းရေးလို့ရှိရင်ဘယ်လိုရေးလဲဆိုတော့အောင်မြင်သွားဆုတ်ခွာခြင်းဆိုလို့ရှိရင်ကျွန်တော်တို့ကကျွန်တော်ဆုတ်ခွာရလမ်းကြောင်းကိုရန်သူလိုက်လို့မရအောင်လမ်းတရားတွေချိုးခဲ့မယ်လို့ဒီလားဘယ်လိုလုပ်ခဲ့မယ်ညာလို့လုပ်ခဲ့မယ်ဆိုတော့ကြားထဲမှာအဖြစ်အစီအစီမံချက်တွေပဲကျွန်တော်ကရေးတာရေးရတာအဲ့တော့မင်းအောင်နိုင်ကအောင်မြင်တော့ဆုတ်ခွာလို့ရှိရင်တော့အဲ့ဒီဟာတွေအကုန်လုံးလုတ်သွားလိမ့်မယ်မြန်မာနိုင်ငံကြီးပြန်လဲတီထောင်လို့မရအောင်ရုတ်တရက်ပေါ့နော်ပြန်လဲတီထောင်လို့မရအောင်ဆိုလို့အနားထောင်နေပြည်သူလူလူဟာဘာလို့တီထောင်လို့မရမှာငါတို့တွေလုတ်လို့ရအဲ့ရုတ်တရက်တီထောင်လို့မရအောင်လို့ तू ကအောင်မြင်တော့ဆုတ်ခွာခြင်းဆိုလို့ရှိရင်အဲ့လိုမျိုးတွေအဲ့သူ့အနေနဲ့ဟိုဘယ်လိုပြောရမလဲဆိုတော့အချင်းညရုပ်ခွင့်မှာပေါ့နော်ဒါပေမဲ့ရှုံးနေရဖျော်ဖျဲဆုတ်ခွာရင်ဆိုရင်တော့အတူရှုံးသွားပြီးလုံးဝကိုကုရမရကေရမရပြေးပြီဆိုလို့ရှိရင်တော့ဒီဟာတွေကအကောင်းတိုင်းကြံပဲပေါ့အဲအောင်မြင်သွားဆုတ်ခွာရင်ဆိုရင်တော့ကျွန်တော်နိုင်ငံကြီးကတကယ်ဟုတ်ကိုဖို့ဖို့ညံ့ညက်ကြည့်ပြီးတော့မှထားခဲ့မယ်ဘာလို့ဆိုတော့နောက်တူအုပ်ချုပ်လို့မရအောင်ချက်ချင်းတီထောင်လို့မရအောင်အဲသူ့အနေနဲ့ဘယ်လိုပြောဂျင်းတဲလို့ရအောင်ပေါ့နော်အဲတခုခုတော့စီမံငဲနေမယ်လို့တော့ကျွန်တော်အနေနဲ့မြင်တယ်ဆောနာပြောတဲ့မိုးတွေဖြက်စီးဖို့တို့ဒီဟိုပါဘောမိုင်းတဲတို့အဲတယ်လီနောတို့ MPD တို့ Audio တို့မဖြက်စီးရင်တော့နေလိမ့်မယ်ကျန်တဲ့တခုခုတော့သူလောက်ခဲ့လိမ့်မယ်အဲအဲ့လိုမျိုးလည်းမြင်တယ်ပေါ့နော်မင်းအောင်လိုင်းအဲ့လိုလောက်တယ်ဆိုကျွန်တော်ပြန်လဲထူထောင်ကြီးကာလာကြရင်အများကြီးခက်ခဲသွားမှာဗျာကျွန်တော်သိကျင်တာကြောင့်ဒီစစ်သားဘက်ကရှူတာပေါ့စစ်တပ်ထဲမှာကဟုတ်ကဲ့မင်းအောင်လိုင်းအခုလိုလုံနေရတယ်ကအမှန်တမ်းပြောမယ်ဆိုဒါတိုင်းပြည်ဖြတ်နေရပြီဒါကိုတကယ်တိနိုင်တဲ့ဟိုစစ်ဘုံချုပ်တွေမရှိနိုင်ဘူးလားဥပမာကျွန်တော်သိကျင်တာဆိုရင်တမမှုလေပဲဖြစ်ဖြစ်ကဆတ်ထမှုလေပဲဖြစ်ဖြစ်ကမင်းအောင်လိုင်းရဲ့အမေကိုနည်းနည်းဒါတိုင်းပြည်ဖြတ်နေရတယ်လက်မခံနိုင်ဘူးဆိုပြီးတော့ဖီဆန်နိုင်တဲ့သူမျိုးတွေမရှိနိုင်ဘူးလားအဲ့လိုရှိရင်ရောအခုကျွန်တော်တို့တိုက်နေရတာထက်ဆိုင်အဲ့အမျိုးရှိလာရင်ကပို့ပြီးတော့တော်လန်ရေးအတွက်မကောင်းဘူးလားအဲ့တော့ဒီဘောဟိုဆက်လိုက်ချမင်းမေးတဲ့မိငုံလေးဆိုတော်တော်ကောင်းတာပေါ့နော်အဲသူကမရှိနိုင်ဘူးလားပေါ့နော်ဒီဟာအမကြီးပါလို့ဆိုတဲ့ဟာကိုမသိနိုင်ဘူးလားဆိုတဲ့မိငုံပေါ့နော်ဒါကောင်းတယ်အဲ့တော့ရင်းဈေးတွေပါရရောက်ဘူးတယ်မဟုတ်လားရောက်ဘူးတယ်နော်ဈေးတွေပါရငါးတွေကိုအရှင်နေရောင်းနေတဲ့ငစိမ့်နေဒီနာအမျိုးသမီးပဲဖြစ်အမျိုးသားပဲဖြစ်ပေါ့နော်ငါအရှင်ရောင်းတဲ့လူတွေမရှိဘူးလားရှိရနော်ငါအရှင်ရောင်းတဲ့လူတွေကဗုဒ္ဓဘာသာထားပါတော့နော်သူတို့ကဗုဒ္ဓဘာသာကိုးကွယ်တယ်ပေါ့နော်ဗုဒ္ဓဘာသာကိုးကွယ်တယ်ငါအရှင်တွေရောင်းတယ်ကျွန်တော်ဒီငါးလေးလိုချင်တယ်ဗျာ
ကျွန်တော်ခုတ်ပေးပါလို့ပြောရင်ဘာလုပ်ခုတ်ပေးအရင်တော့တက်တယ်တက်ပြီးတော့ခုတ်အဲအဲ့ဒီဟာက तू တက်နေအချိန်မှာ तू ခုတ်နေအချိန်မှာအဲ့90ကိုမေးကြည့်လိုက်အကိုအမအဲ့ဒီဟာကြီးကအကိုလုံးနေတာငရဲမရဘူးလားလူမင်း तू ဘာပဲမေးမမရဘူးလို့ပြောမလားရလို့ပြောမလားရတယ်ပြောရှာအေးစစ်ဖို့ကြုတ်တယ်အိုက်တယ်သူတို့လုံးနေတာမမအောင်လားဆိုမှားတယ်မတီးဘူးလားဆိုတီးဒါပေမဲ့သူတို့မှာကလုံဆွဲနေတယ်နော်ဒီကကဝိုင်းရင်ဆွမ်းနေမိလေးငါးသောဝယ်တဲ့လူကမင်းကို၅ရောင်းလဲရမှာ तू ပဆန်ရနော်ဒါပေမဲ့ငါ့ကိုတက်ဖို့အတွက်ကြလေမင်းအရှင်ကြီးလဲဝယ်မသွားတာဖြစ်တယ်မင်းကိုတက်ပေးရအဲ့လိုပဲစစ်ဖို့ကြိုးတွေကလည်းသူတို့လုံနေတဲ့အလုပ်ကမမှားဘူးလားဆိုတာလေမှားတယ်တိတယ်ဒါပေမဲ့သူတို့ဝမ်းရည်အတွက်ကသူတို့ဆက်ပြီးတော့ဝါပြရမယ်နော်အဲ့တော့ကျန်တဲ့ကိစ္စတွေခဏထားလိုက်ပေါ့နော်တို့တွေက CDN နေလာပါလို့တို့တွေဖိတ်ခေါ်ကြတယ်ဟင်ဒီနေ့ဒီချိန်မှာ CDN တွေကဘယ်အဆင့်အထိပဲလာလဲဆိုတော့အမြင့်ဆုံးကဒုတိယဘုံမူကြီးအဆင့်အထိပဲလာတယ်အဲ့ဒီအထက်ဘုံမူကြီးတို့ဘုံမူကျုပ်တို့ဘိုးကျုပ်တို့ဒုတိယဘိုးကျုပ်မူကြီးတို့ဘိုးကျုပ်ကြီးတို့ဆိုတဲ့ဟာတွေမလာကြတော့ဘာကြောင့်လဲလို့ဆိုတော့သူကဒီဘက်ကိုလာရင်မင်းတို့ဘယ်လိုထားမှာဒါအစိုးရပြောတာမဟုတ်နော်မှာသွားရေစကားပါရင်လည်းခွင့်လို့ဟုတ်လားဘယ်လိုထားမှာသူတို့ဟိုအထဲမှာနေရတယ်သူတို့ရဲ့ပုံစံငါတင်းတီးပစီကွာငါမိသားစုအတွက်တော့ငါဒီလုတ်ဆက်လုတ်မယ်ကွာငါငရဲရောင်းရောင်းပစီကွာဒီငါတော့ငါဆက်ရောင်းမယ်ဆိုတော့ပုံစံမျိုးပဲသူတို့တွေးနေကြတယ်မဟုတ်လားဒီတဲ့ပို့ပြီးတော့ချက်ကားပြီးပြောလို့ရှိရင်တချို့စကားကြီးကြတော့ဟိုဘယ်လိုပြောလဲဘလိန်းနာတွေပါဒီလို့ထင်မှာဆိုလို့ပေါ့နော်အဲအဲ့ဒီအတွက်အဲ့တော့ရှစ်ဖို့ရုပ်တွေကမတီးလို့ဆိုတည်ရလာလို့ရဆိုမရငါရောင်းတဲ့လူကလည်း तू မရောင်းရင်तू ရောင်းနေအကုသို့ဖြစ်မယ်ဆိုတော့ तू တည်ရဒါပေမဲ့မရောင်းလို့မရဘူးဘာဖြစ်လို့လဲ तू စားဝတ်နေရဟုတ်လားငါတို့ဒီတော့မှာပဲဒီလိုမျိုးဟိုဟာဖြစ်ပြီးတဲ့အချိန်မှာဒုက္ခတွေအများကြီးကြုံခဲ့ရတာသူတို့ level ကြီးနဲ့သူတို့အဆင့်နေနေဆိုရင်ဒုက္ခတွေပို့ပြီးတော့ကြုံနိုင်နေရအကြောင်းတွေအများကြီးရှိတယ်ဒီဘက်ကဘယ်လောက်ထိကဲလုံးနိုင်မှာတော့ဘယ်လောက်ထိ view site ပေးနိုင်မှာတော့ဆိုတဲ့အချက်တွေလည်းသူတို့တွေးလိမ့်မယ်လို့ယူဆတာပေါ့နော်ဒါဒီဘက်ကိုအပြည့်ပြောတာမဟုတ်ဘူးဟိုဘက်ကယူဆမယ်ဆိုတဲ့ဟာကိုပြောပြတာပေါ့နော်ဒါဒီဘက်ကလူတွေကြည့်လို့ရှိရင်လည်းဟိုဘာဖြစ်မှာဆိုလို့ပေါ့နော်အကုန်လုံးပိုင်ဆိုင်နေများတွေအကုန်လုံးကိုအရင်ဆုံးအထုံးနဲ့ထဲနဲ့ဒီဘက်ကိုရွှေ့ပြီးွားလို့လားတယ်ဆိုရင်ပြဿနာမရှိဘူးငါတို့တွေကဘာတွေဘာပိုင်ဆိုင်မှုမှလည်းမရှိခဲ့ဘူးဟုတ်လားကျွန်တော်တို့တွေဘာမှလည်းမရွှေ့ခဲ့ဘူးဒီဘက်ကိုကြိုတင်စီမံပြီးတော့မှကျွန်တော်တို့တွေအာငါတို့ပိုင်ဆိုင်မှုတွေဟိုဘက်ရေပို့ထားလိုက်ပြီးမှ CDN လုံးမယ်ဆိုတဲ့အတွေ့အကြုံကျွန်တော်တကူမှလည်းမလုပ်ခဲ့ဘူးအကုန်လုံးဒီတိုင်းအင်းကြီးရလားအကုန်လုံးထားခဲ့ပြီးတော့မှကျွန်တော်တို့ညီလာခဲ့ကြတာလေဒါကျွန်တော်ဒုက္ခတွေကျွန်တော်တို့ပဲတည်တယ်ပေါ့နော်အဲ့တော့ဟိုဘက်ကလူကြီးကလည်းဒီလိုမျိုးလုပ်ဖို့အတွက်ကအဲ့တော့မိသားစုစာဝင်းနေရရှိတယ်50ရောင်းရမလားဘာလုပ်ရမလဲဆိုတဲ့အားမျိုးပေါ့နော်